ဒီနေ့တော့ကျွန်တော် Xiaomi ရဲ့တော်တော်များများမေးကြတဲ့ဖုန်းတစ်လုံးကို unboxing လုပ်ပေးဖို့ရှိရပေါ့နော်တခြားဖုန်းတော့မဟုတ်ဘူးဒါ Xiaomi ရဲ့ Mi 11 Lite 5G NE what the fuck ခေါ်ရတာခက်လိုက်တာ Xiaomi Mi 11 Lite 5G NE okay အဲ့တော့ NE ဆိုတာ new edition ပေါ့နော် Mi 11 Lite 5G ကိုမှတော့ new edition ဒီကောင်လေးက RAM 8GB storage က 128GB နဲ့လာမယ်နောက်ပြီးတော့ global version ဆိုတော့ကျွန်တော် Google ပါညာစိတ်ပူစရာမလိုတော့ဘူးပေါ့နော်အဲ့ဒါအပြင်ကျွန်တော်အခု unboxing လုပ်ပေးဖို့ရွေးထားတဲ့အရောင်က peach pink ကကျွန်တော်ကြိုက်တဲ့အရောင်ဗျာ pink ကတော့ကျွန်တော်စိတ်ထဲမှာဒီနှစ်ခုကိုရောဆက်လိုက်မယ်ဆိုရင်နည်းနည်းလေးfresh ဖြစ်မလားဆိုတဲ့ခံစားချက်နဲ့ဒီအရောင်လေးကို unboxing လုပ်ဖို့ကျွန်တော် request လုပ်လိုက်တာပေါ့နော်ဆိုတော့ဒီနေ့အတွက်ကျွန်တော်ဗီဒီယိုကို review unit ကူညီပေးထားတာတော့ Samsung mobile model များနေပြီးကူညီပေးထားတာပဲဖြစ်ပါတယ်ဆိုတော့ဒီ Xiaomi ရဲ့ Mi 11 Lite 5G NE ကိုဝယ်ချင်တယ်ဆိုရင်တော့ Samsung mobile model များ page မှာကျွန်တော် caption မှာလည်း tag တွဲပေးထားပါတယ်တော့ရောက်စုံစမ်းမေးမြန်းဝယ်ယူလို့ရပါတယ်ဆိုတာလေးကိုလည်းဒီနေရာမှာအရင်ဆုံးအသိပေးချင်ပါတယ်အဲ့တော့ဒီဖုန်းနဲ့ပတ်သက်ပြီးတော့ကျွန်တော်ကunbox လုပ်မယ်unbox လုပ်မှာဖြစ်တဲ့အတွက်ကျွန်တော်ဒီကောင်းရဲ့ performance တွေပါတယ်ဘာမှအများကြီးပြောလို့ရအောင်မဟုတ်သေးဘူးဒါပေမဲ့ဒီဖုန်းကလည်း performance ဆက်ဆိုင် design ဘက်မှာအများကြီးပြောစရာရှိအဲ့ဒါပါလဲဆိုတော့ကျွန်တော်ဖောက်ပြီးမှပဲဆက်ပြောတော့ပေါ့ okay အဲ့တော့ဖောက်တာပေါ့နော်ဆိုတော့စားဖောက်လိုက်တာနဲ့ကျွန်တော်တို့ဒါပဲပေါ့နော်ဘာမှတော့မမြင်ရသေးဘူးဒီမှာ cover လေးပါမယ်ထင်တယ် cover လေးတော့ပါမယ်ထင်တယ်ဟုတ်ပြီဒီမှာကျွန်တော်တို့ဒါ menu စာရွက်တွေပေါ့နော်ဒါတွေကတော့ခင်ဗျားတို့လည်းကင်အောင်ကြည့်မှာမဟုတ်ဘူးပေါ့နော်အဲ့မဲ့Type C to 3.5mm headphone adapter လေးပါရပေါ့နော်ဆိုလိုချင်တာဒီကောင်းမှာ headphone jack box မပါတော့ဘူးဒီလို adapter လေးပါတာတော့မစိုးဘူးပေါ့နော်တီးတန့်ထပ်ဝယ်နေကြမလို့ဟိုအရင်တော့ကတော့ပါနေကြပဲအခုနောက်ပိုင်းပါသေးလားမပါသေးဘူးလားမပါတော့ဘူးလားမသိဘူး Xiaomi ဖုန်းတွေမှာကျွန်တော်မတွေးဖြစ်ဘူးထင်တယ် flagship ဖုန်းတွေမှာတော့အဲ့တော့နောက်ပြီးတော့ဒီလို cover လေးတစ်ခုပါလာမယ် cover လေးကတော့အရန် quality အကောင်းကြီးမဟုတ်တယ်လို့ quality အစိုးကြီးလည်းမဟုတ်ဘူးပေါ့နော်ဒါပြီးတော့ဒီကောင်လေးကဒီလို cover လေးသူ့ original cover လေးတွေကကျွန်တော်တို့အပြင်ကဝယ်တဲ့ third party cover တွေထက်စာရင်တော့နည်းနည်းလေးဝါညင်းညစ်ဖြစ်နိုင်ခြေပိုကြာတယ်ပေါ့ဗျာဝါညင်းညစ်ဖြစ်သွားတဲ့အချိန်ပိုကြာတယ်ပေါ့ဗျာโอเคအဲ့တော့လောတယ်ကျွန်တော်ဖောက်ဖောက်ချင်းတွေ့ရတာဒါတွေပါလာမယ်ပြီးတော့ဖုန်းမှာကျွန်တော်ဒီခုနကကျွန်တော်ပြောခဲ့တဲ့အတိုင်းပဲပေါ့နော်ဒီကောင်ကဒီသူဦးစားပေးထားတာကဒီ design ပေါ့နော်အဲ့အတွက်ကြောင့်သူထိတ်ဆုံးမှာရေးပေးထားတာfeatherweight design နဲ့ဟမ်မွေးလေးလိုပေါ့နေတဲ့ design ပေါ့နော် elegant and sleek ပါမယ်ပြီးတော့ 90Hz AMOLED အဲ့တော့မှ Dolby version ကို support လုပ်ပေးထားတယ် 10 bit color depth နဲ့ true color ပေးထားတယ်ဆိုတော့ display ပိုင်းလည်းတော်တော်ကြီးကိုမိုင်းမဲ့ပုံစံမှာရှိတယ်ကင်မရာပိုင်းကိုလည်းသူက KSP key selling point အနေနဲ့ထည့်ထားပေးတယ်အဲ့ဒါဒီ64 megapixel triple camera ultra wide and tele macro lens ဆိုပြီးတော့ပါလာမယ်ဆိုတော့ကင်မရာ3လုံးနောက်ပြီးတော့ဒီကောင်က Snapdragon 778G 6 nanometer chip ကိုသုံးထားတာပေါ့နော် high performance with dual 5G ဆိုတော့ဒါကျွန်တော်တို့ 5G support ဖြစ်ခဲ့မယ်ဆိုလို့ရှိရင် single နှစ်ခုလုံး 5G သုံးလို့ရမယ်ဆိုတော့အကွက် okay အဲ့တော့ကျွန်တော်ဖုန်းလေးကိုပြီးမှကြည့်မယ်ကျန်တာဘာတွေရှိသေးလဲဆိုတော့ဒါကျွန်တော်ဒီ USB Type C cable လေးပါလာမယ်ဒါကတော့ပါနေကြပါပဲထူးဆန်းပါဘူးဒီလိုupper mirror လို့ခေါ်မှာ mirror လို့ခေါ်မှာအဲ့လိုကောင်းနေမှာတော့ပါနေကြပါဘူးနောက်ပြီးတော့ဒီ adapter လေးပါလာမယ် adapter က33 watt ပေါ့နော်ဆိုတော့ဒီကောင်းရဲ့ quick charge speed က33 watt ပါလာမယ်33 watt ကို support လုပ်ပေးထားမယ် okay အဲ့တော့ဒါတွေအားလုံးကြည့်ပြီးသွားပြီဆိုတော့ကျွန်တော်တို့ဖုန်းလေးကိုစပြီးတော့ setup လေးလုပ်ရင်းနဲ့အာလူးနဲ့ဖုတ်တာပေါ့အဓိကလည်းကျွန်တော် design ပဲပြောချင်တာဆိုတော့ design ပိုင်းကိုပဲကျွန်တော်အသားပေးပြောလိုက်တော့မယ်ဒီကောင်းကိုလောလောဆယ်လက်ထက်မှာဆက်တာ what color ကျွန်တော်ရွေးလိုက်တဲ့ color တော်တော်လေးမှန်သွားတယ်ဗျာမတရားလှတယ်တကယ်လုံးဝ peach ကိုမှသူက lighting ပေါ်မူတည်ပြီး blue လေးနည်းနည်းတော့ပါတယ်cream color လိုမျိုးလေးအရောင်ကတော့တော်တော်ကြီးကိုမိုက်တယ်ဗျာနောက်ပြီးတော့ကန်ရတဲ့ hand feeling ကပပလေးပေါ့ပေါ့လေးဆိုလို့ဒီကောင်းရဲ့အလေးချိန်က
58 gram လာပဲရှိတယ်ဆိုတော့158 gram ဆိုတာအခုနောက်ပိုင်းထွက်လာတဲ့ဖုန်းတွေထဲမှာတော်တော်ကြီးကိုပါတဲ့ကောင်လို့ပြောလို့ရတယ်အဲ့ဒါကိုမှဒီကောင်ကအထူးက 6.8 mm ဆိုတော့ခုန158 gram ပါတယ်လို့ပြောလိုက်တာမသိဘူးเนาะ158 gram ဆိုတော့တော်တော်လေးပေါ့တယ်6.8 mm 6.8 mm ဆိုတော့တော်တော်လေးပါတယ်ဆိုတော့ပေါ့ပြီးပါတဲ့ဘက်ကိုတေးချာလေးသွားထားတယ်ကျွန်တော် personally ကလည်းဖုန်းတစ်လုံးအဲ့လိုပေါ့ပြီးပါတဲ့ဖုန်းလေးတွေကိုပို့ပြီးတော့အများကြီးသဘောကျတယ်ကင်မရာလေးအောက်ကတော့ဒီသူ့ရဲ့ main sensor 64 megapixel ကိုနည်းနည်းလေးထင်သာမြင်သာဖြစ်အောင်ဘေးနားဒီငွေရောင်ဝင်လေးဝိုင်းပေးထားတယ်ကျွန်တော်ကခုနကပြောတဲ့ ultra wide နဲ့ tele macro နှလုံးပါလာမယ်အဲ့တော့ကျွန်တော်ဒီကောင်းရဲ့ design ကို first impression တစ်ခုအနေနဲ့ပြောရမယ်ဆိုရင်တော့ဒီ design ကခင်ဗျားတို့ဘယ်သူပဲဖြစ်နေပလေစေဘယ်လိုဖုန်းကိုပဲကြိုက်တဲ့သူဖြစ်နေပလေစေဒီကောင်းလေးကိုကင်လိုက်ရတာနဲ့ပေါ့ပြီးပါရဆိုတဲ့ခံစားချက်ကြောင့်အနေနဲ့အများတော့ဒီဖုန်းကattraction တစ်ခုထပ်ပို့တဲ့ဟိုဘယ်လိုပြောမလဲကိုင်ကျင်တဲ့စိတ်ကိုပေးတဲ့ခံစားချက်ကိုတန်းရတယ်ဗျဒါ first impression တစ်ခုအနေနဲ့ပြောပါဘောနော်ကြာလာရင်တော့ဘယ်လိုဖြစ်သွားမလဲမသိဘူးလောလောဆယ်ကျွန်တော်ဆက်တက်လုပ်မယ်ဒီကောင် MMUI 12.5 နဲ့လာမယ်ဆိုတော့ MMUI 12.5 ကိုသူက global version ဖြစ်တဲ့အပြင်သူကဘာသာစကားရွေးချယ်နေမှာလဲကျွန်တော်မြန်မာဘာသာစကားကိုတန်းပြီးတော့ရွေးချယ်လို့ရတယ်ဗောနော်ဆိုတော့ဒါပေမဲ့မြန်မာ setting တွေကဖတ်ရတာတချို့စာဟို translate လုပ်ထားတာတွေကသိမမှန်တာလေးရှိတယ်ကျွန်တော်ကဒီ English ဟိုနေအောင်ပဲရွေးလိုက်မယ် Okay setup လုပ်ပြီးဟောဒီမှာဒါလေးလိပ် Okay single ကနောက်မှထည့်မယ်Wi-Fi လည်းပြီးမှချိန်မယ်ဒီကောင်ဒီလိုပေါ့ပြီးပါသွားတဲ့အတွက်AMOLED panel ဖြစ်နေပြင်မဲ့လေဟို under display fingerprint ကိုသူမဖြစ်သွားတော့ဘူးဗောနော်အဲ့ဒီစားသူ side mounted fingerprint ကိုသုံးပေးထားတယ် side mounted fingerprint ကကျွန်တော်အခုလောလောဆယ်ဒီ power button မှာတက်ပေးထားတာကိုကြည့်ရတဲ့လောက်ကတော့နည်းနည်းလေးကတ်နေတယ်ဗျကတ်နေရဆိုတာဒီ button ကဟိုဘယ်လိုပြောမလဲနည်းနည်းလေးခြိုင်ပြီးတော့တီးတာအောင်မလုပ်ထားဘူးဗျအဲ့ဒီစားကျွန်တော် button ကအထဲကိုခြုံဝင်နေတဲ့ပုံစံဖြစ်နေတယ်အဲ့ဒီချက်လေးတော့သိမကြိုက်ဘူးနောက်ပြီးတော့ဒီဘေးဖောင်ကိုအခုမှကျွန်တော်သတိထားမိကြည့်ရတဲ့လောက်ကဒါရွှေရောင်လေးရွှေအိုရောင်လေးကုတ်ထားရပါတော့ဒါလေးကလည်းတော်တော်လေးဖုန်းကို premium ဆန်သွားစေဘာပဲပြောကျွန်တော်အခုလောလောဆယ်ကန်ကြည့်ရတဲ့လောက်ကတော့ဒီဖုန်းကကန်လိုက်တာနဲ့တော်တော်ကြီးကိုသဘောကျတဲ့ခံစားချက်ကိုတန်းပြည့်ရဲ့ဖုန်းကိုပြောလို့ရတယ်အဲ့ဒါပြောဒီခုနကကျွန်တော်ပြောတဲ့ဒီ Snapdragon 778G 5 nanometer chip က6 nanometer chip ကလည်းတနည်းတစ်ဖုံဒီကောင်းရဲ့ performance ကိုကောင်းစေမယ်ဆိုတော့ဒီဖုန်းကတော်တော်လေးစိတ်ဝင်စားဖို့ကောင်းတဲ့ဖုန်းလို့မြင်တယ်ဈေးနှုန်းကကျွန်တော်ဈေးနှုန်းတော့ပြီးမှပဲပြန်ကြည့်လိုက်အောင်ပဲဈေးနှုန်းက5သိန်းကျော်6သိန်းအောက်တော့6သိန်းအောက်ပဲဆိုတော့ဒါလို့တဲ့လက်ထဲ hand feeling ကိုမတရား mic တဲ့ခံစားချက်တစ်ခုတည်းနဲ့တင်ကျွန်တော်ဒီကောင်ကို review လုပ်ဖို့တေချာသွားပြီပေါ့နော် Okay အဲ့တော့ကျွန်တော်ဒီ setup လေးပြီးသွားရင်တော့တခြားဟာလေးဆက်ပြောတာပေါ့လောလောဆယ်ဒီကောင်ရဲ့ display ကိုကျွန်တော်ကြည့်ရတဲ့လောက်ကတော့ AMOLED panel 90 Hz ပြင်မဲ့အရင် vivid ဖြစ်တဲ့ဘက်ကိုမသွားထားဘူးအဲ့ဒါကျွန်တော်ထင်တော့ဒါကာလာနည်းနည်းလေးမှန်တဲ့ဘက်ကိုသွားထားရလို့ထင်တယ်ကျွန်တော်မြင်ခုနကဒီမှာလဲကျွန်တော်ကြည့်လိုက်တာဒီ true color ဆိုတော့အရင် social တောက်နေတဲ့ AMOLED panel တခုတော့မဟုတ်ဘူးအဲ့ဒါကိုသိချာရပါတော့လောလောဆယ်မှာတော့ဒီမှာမြင်တဲ့အတိုင်းပဲ loading app မှာကြာနေတယ်ဒါပေမဲ့မိုက်တယ်ဗျာဆိုတော့အဲ့ပါပြီးပေါ့နေတဲ့ခံစားချက်ကိုကျွန်တော်မတရားကြိုက်တယ်ဖုန်းတစ်လုံးကအဲ့လိုဖြစ်နေလေကျွန်တော်ကန်ရတဲ့ဟာတက်တောင့်တက်တာပို့ပြီးတော့ဖြစ်သွားလေပဲပေါ့နော်အဲ့တော့အဲ့လိုပါဖို့အတွက်သူခုနကကျွန်တော်ပြောခဲ့တဲ့အတိုင်းပဲဒီဖုန်းမှာစတေးလိုက်ရတဲ့အချက်ကလေးရှိတယ်ဘက်ထရီအနေနဲ့ဆိုရင်ဒီကောင်က4250 mAh ပဲပါလာတာလေးတွေနောက်ပြီးတော့ဒီခုနကကျွန်တော်ပြောတဲ့ဒီ under display fingerprint ကိုမသုံးနိုင်ပဲね side mounted fingerprint ဖြစ်သွားတာလေးပေါ့နော် Okay look like you perform a factory reset connect to the network and resource system item to able to use MMUI normally တဲ့စလာနဲ့တွေ့ရဟာ best တစ်ခုပေါ့နော်သူပြောထားတာကfactory reset ချထားတယ်လို့ပဲ network ချိတ်ပြီးတော့ MMUI ကိုပုံမှန်တိုင်း MMUI ကိုပုံမှန်တိုင်းအသုံးပြုဖို့အတွက် network ချိတ်ပါတဲ့ဒီမှာမြင်တဲ့အတိုင်းပဲ Okay no ကျွန်တော်အခုမှဘူးတွေကထုတ်တာဖြစ်တဲ့အတွက်ဒီ best လေးတစ်ခုကတော့နည်းနည်းလေးစိတ်ဝင်စားစရာပဲပေါ့နော် Okay အဲ့တော့global version ဖြစ်နေတဲ့အတွက်ဒီကောင်ကbloatware တော်တော်လေးနည်းရလို့ပြောလို့ရတယ်တိုးတော့ဒီမှာ Amazon Shopping TikTok WPS Office LinkedIn အဲ့အလေးတွေပါနေသေးရပေါ့နော်နောက်ပြီးတော့ setting တွေကိုကျွန်တော်တစ်ချက်ကြည့်လိုက်မယ် display ထဲမှာကျွန်တော် dark mode ပြောင်းမယ်90 Hz က refresh rate ကိုတော့ default ကို60 Hz အဲ့အနေကျွန်တော်90 Hz ပြောင်းလိုက်မယ်ဒါသူ
Xiaomi အနေနဲ့ဒီတစ်ခုကတော့သူလုပ်ဖို့လိုနေပြီပေါ့နော်120Hz သုံးတဲ့ဖုန်းတွေလည်းရှိတယ်90Hz သုံးတဲ့ဖုန်းတွေလည်းရှိတယ် 60Hz သုံးတဲ့ဖုန်းတွေလည်းရှိတယ်သို့တော့ဒီဖုန်းအားလုံးကိုသူက manual ပြောင်းရတယ်ပေါ့နော်ကျွန်တော် high refresh rate တစ်ခုနဲ့တစ်ခုကိုသူ auto pay ပြောင်းတဲ့ feature တွေကိုခုထိထည့်မပေးသေးဘူးအဲ့ဒါလေးတစ်ခုတော့ Xiaomi ဖုန်းတွေရဲ့ MIUI မှာလိုအပ်ချက်ရှိနေသေးတယ်လို့မြင်တယ်ဆိုတော့လောလောဆယ်ကျွန်တော်ဒီကောင် display ဘိုင်းနဲ့ပတ်သက်ပြီးနည်းနည်းလေးဆက်ပြောခြင်းတယ် brightness ကသူက maximum 800 nit လို့ပြောထားတယ်တိုးတော့ကျွန်တော်ဒီတိုင်းဆွဲတင်မယ်ဆိုရင်600 nit ဒါ enough ဖြစ်တယ်လုံလောက်တယ်နောက်ပြီးတော့ color ကခုနကကျွန်တော်ပြောခဲ့တဲ့အတိုင်းပဲသိချရတယ်ဒီကောင်ကဟို vivid ဖြစ်တဲ့ဘက်ထက်ဆိုင်ခုနကကျွန်တော်ပြောခဲ့တဲ့အတိုင်းပဲဟို color မှန်တဲ့ဘက်ကိုပို့သွားထားတယ်အရင်ဆိုရွှဲတောက်နေရလည်းမဟုတ်တယ်လို့အရင်ဖြော့ရွယ်လေးလည်းမဟုတ်ဘူးဗျဘယ်လိုပြောမလဲတိတ်တော့မပြောတတ်ဘူးအဲ့ဒါကိုဒါပေမဲ့ကြည့်ရတော့ကတော့ color ဟိုအစင်တော့ပြေပါတယ်ဟိုဒါပေမဲ့ဆိုရွှဲတောက်အရင်ဆိုရွှဲတောက်တာကြိုက်တဲ့သူတွေအတွက်တော့ဒီတစ်ချက်ကနည်းနည်းလေးသတိထားမှအချက်တစ်ခုလို့မြင်တယ်အဲ့တော့ကျွန်တော်ကင်မရာဆန်းမယ်ဗျာ64 main sensor okay အဲ့တော့ကျွန်တော်ရဲ့ဒီ lens ကိုရိုက်ကြည့်မယ်ဒါကျွန်တော် default ရိုက်လိုက်တာပေါ့နော်ဘာ setting မှမပြင်ဘဲနဲ့ရိုက်လိုက်တာမစိုးပါဘူး focus လေးတွေကတော့ကောင်းတယ်တော့ feel လေးလည်းတော်တော်လေးအဆင်ပြေတယ်ကင်မရာကောင်းမဲ့ပုံပဲဗျအဲ့တော့ကျွန်တော်64 minute တစ်ချက်ထည့်ရိုက်ကြည့်မယ်ဗျာ64 minute ရိုက်လိုက်တဲ့အချိန်မှာဒီ days တွေကတော့လုံးဝ share ပဲ HD preview တွေပါလေသူကဇွန်းဆွဲလိုက်ရင်ပြောင်းပေးသွားတယ်နဲ့ဆိုတော့နော်အဲ့တော့ဒီကောင်နဲ့ပတ်သက်ပြီးတော့ကျွန်တော် review လုပ်ဖို့လည်းသိချပါပြီအရင်ဒီဖုန်းကထူထူပြောစရာမရှိပေမဲ့လက်ထဲမှာကင်လို့ကောင်းတဲ့ hand feel မတရားကောင်းတဲ့ဖုန်းတစ်လုံးဆိုတာသိချတယ်အဲ့ဒီပြင်ကိုကျွန်တော်ဒီ 778G ရဲ့ performance နဲ့ပတ်သက်ပြီးတော့လည်းကျွန်တော်သိချလေးစမ်းပြီးတော့ review နဲ့ပြန်လာမယ်လို့ပြောရင်အဆုံးထိကြည့်ပြီးအတွက်ကျေးဇူးအများကြီးတင်ပါတယ်။ sorry မေးလို့ကျွန်တော် audio လေးတစ်ချက်စမ်းပြအောင်မယ်။ဒီကောင်က stereo speaker သုံးပေးထားတယ်။ stereo speaker သုံးပေးထားတဲ့အတွက်ဒီကောင်ရဲ့ audio quality ကလောလောဆယ် default ပေါ့နော်ဘယ်လိုနေမလဲ။ sound vibration okay ringtone ပန်အောင်ပြေးလိုက်တယ်ဒီကောင်ကဒဒီကိုကျွန်တော်ဒီနေပိတ်နေကျွန်တော်ဒီ Mi 11တို့ဘာလို့မှလို့မျိုး dedicated speaker port နဲ့မဟုတ်ဘူး earpiece speaker ပဲအတန်းထွက်တာ USB speaker အဲ့အတွက်ဒီအပေါ်ဘက်နဲ့အောက်ဘက်နဲ့ balance တိတ်တော့မဖြစ်ဘူးဒါပေမဲ့ speaker quality ကတော့မဆိုးဘူးပေါ့နော် okay အဲ့တော့ကျွန်တော်ဒီဖုန်းလေးနဲ့ပတ်သက်ပြီးတော့ review လေးလုပ်ပြီးမှဆိုတော့ဒီ unboxing video လေးကလည်းအရင်ရှည်သွားမယ်ဆိုခင်ဗျားတို့လည်းကြည့်ရပြင်းမယ်လို့ထင်တယ်ဆိုတော့ဒီ video လေးကိုလည်းဒီနေရာမှာပဲအဆုံးသတ်မယ်ကျွန်တော်ရဲ့ video လေးကိုလည်းအဆုံးထိကြည့်ပြတော့ကျေးဇူးအများကြီးတင်ပါတယ်ဒီလိုမျိုး unboxing တွေ review တွေ video တွေကိုစောစောစီစီဦးခက်ကြည့်နေဆိုတော့ကျွန်တော်တို့ဒီ MMTR ရဲ့ YouTube channel လေးကိုလည်း subscribe and notification on ထားပေးဖို့မြတ်တရခိုင်ရင်အဆုံးထိကြည့်ပြတော့ကျေးဇူးအများကြီးထပ်ပြီးတော့တင်ပါတယ်ဗျ